ปัสสันเนี่ยเนาะวิจีเนี่ยนึกว่าตอนเนี่ยရှင်ไล่อ่ะบาเวสิกวนนะซอปัสสันน่ะสิกแล้วหมู่เนี่ยไล่มาหลุดได้อัตตญาณเนาะไล่เนี่ยขันธ์แท้เนี่ยแต่ดีอัตตวิญญาณอัตตกูด้วยล้วนคว้าสว่า3เลยอ่ะအခါနေကျိုးစိတ်ဝင်စားတာဘာပဲစိတ်ဝင်စားလောကရဲ့ပတ်စံကောင်းကောင်းတွေကောင်းကောင်းဆိုင်ရမှုစီးတဲ့ဥစ္စာတွေတော့စိတ်ဝင်စားအဲ့ဒါကကျွန်တော်ရဲ့မှားရင်းမှုပြတ်လာတယ်ဖျားရှိခိုးရင်တော့ပါရခြင်းလို့လဲကောင်းကြီးရခြင်းလို့အာပတ်စံရခြင်းလို့အောင်မြင်ခြင်းလို့လွယ်ရောအဲ့ဒါတကယ်တော့ကျွန်တော်စိတ်ဝင်စားမယ့်အရာကပတ်စံမဟုတ်ပါဘူးလောကရဲ့မဟုတ်ကျွန်တော်စိတ်ဝင်စားမယ့်အရာကဖျားအသက်ရှင်တော့ဖျားပါတော့မလဲစိတ်ဝင်စားဖျားသခင်ကိုစိတ်ဝင်စားရင်ဖျားသခင်တော့လိုက်တယ်လေအဲ့ဒီဖျားရဲ့ဂျေစုတရားလမ်းကြောင်းနဲ့ရောက်သွားရင်သင်္ကတဘာမှမလိုတော့ဘူးအာမဖျားကသူ့လိုအပ်တဲ့အရာမလိုလည်းမဲ့ပြင်ဆင်ပြီးလိမ့်အာလို့အေးစီပဲကောင်းကောင်းဆားရတဲ့အချိန်ပါလေအေးစီပဲကောင်းကောင်းမဆားရတဲ့အချိန်လေအေးစီပဲအဆင်ပြေတဲ့အချိန်လေဝမ်းမြောက်တယ်အဆင်မပြေတဲ့အချိန်လေကျေနပ်အဲ့ဒီအတ္တတားမျိုးကဖျားကိုရတဲ့သူဖျားနဲ့သွားတဲ့သူပဲပိုင်ဆိုင်ရတယ်ဒီနေ့ကျွန်တော်တို့ပြောတာလည်းမှာဖေမာနေလဲဆိုတာအရေးကြီးပါဘူးသင်ဘသူဖြစ်ချင်းဆိုတာကပိုအရေးကြီးပါတယ်ကျွန်တော်တို့ကဘာတော်မာနေလို့ဟောရန်ကုန်မာနေလို့မြို့မာနေလို့မဟုတ်ပါဘူးဟာအမေရိကန်မာနေမှာဟိုစင်ကူမာနေမှာမဆိုင်ပါဘူးအမေရိကန်မာနေတဲ့သူလည်းဖျားမသိရင်အလကားပဲစင်ကူမာနေတဲ့သူလည်းဖျားမသိရင်အလကားပဲတော်မှာနေပြီးတော့ဖျားမသိလေအလကားပဲရန်ကုန်မှာနေပြီးမြို့မှာမသိနေနေပြီးတော့ဖျားမသိလေအလကားဖျားသိတဲ့သူကဘယ်နေရာပဲနေနေကောင်းကြီးကိုရှိတယ်ယောသကအမနာမယုတ်ထုစင်းတူတွေညာပြပြီးတော့နတ်ဖျားတွေကိုကိုယ်တယ်အီဂျစ်ကိုရောက်သွားတယ်တကယ်ဆိုအဲ့ဒီနေရာမှာဘာကောင်းကြီးမှခံစားရတဲ့အကြောင်းမရှိဘူးဖျားလို့မသိတဲ့သူတွေနေတဲ့နေရာဒါပေမဲ့ယောသရောက်တဲ့ခါမှာအဲ့ဒီနေရာကောင်းကြီးဖြစ်သွားတယ်အဘယာတစ်ခုလုံးကို9နှစ်အစာခေါင်းပါတဲ့ကာလမှာအဲဒီကုတုကအစာပေးနိုင်တဲ့နေရာဖြစ်သွားတယ်။ဘာကြောင့်လဲ။အဲဒီကုတုမှာရည်မြေနေထားတဲ့တဘာဝတန်ရန်ဇာတ်တွေပေါများလို့လား။ဟုတ်ပါဦးဘယ်ဆိုရင်အစာခေါင်းပါရင်အားလုံးလုပ်ခဲ့ရအောင်။ဘာဖြစ်လို့အဲဒီကုတုကအစာပြန်ဖြန့်ဝေတဲ့နေရာဖြစ်သွားလဲ။ဘသူရောက်သွားလို့လဲလား။ဖယားကြီးရောက်သွား။ဖယားနဲ့အဆက်ရှိတဲ့ရောသက်ရောက်သွားတဲ့ကာမှာအဲဒီရုပ်ထုစင်းသူတွေတကယ်နဲ့ဖရားကြီးကိုးဝယ်တဲ့နေရာကကောင်းကြီးဖြစ်တဲ့နေရာဖြစ်သွားတယ်။ဒါကြောင့်နေရာလည်းမဆိုင်ဘူး။ပြေပနေရာရောက်တယ်ဝမနေလဲဆိုတာထက်သိရတဲ့ကဘသူနဲ့အဆက်ရှိလဲဆိုတဲ့အရာကအရေးကြီးတယ်။ဖရားနဲ့သွားတဲ့လူကလည်းဘာကံလေးမြေမှာရှောက်သွားရင်တော့အဲ့ဒီလူမြေကိုလည်းဆဲရင်ထွက်ရရဲ့ဘာလို့ရှိလဲ။ဖြစ်စီတယ်အကြည့်စမ်းတော့ဘာကံလေးမြေဆိုတာသူ့ချောင်းဘာမှရေးမရှိဘူး။တကယ်ကိုဘာလုံးလို့ဘာစားဘာလုံးမှလုတ်တယ်စားလို့မရတဲ့နေရာဒါပေမဲ့ဖရားနဲ့အဆက်ရှိတဲ့သူတွေရောက်သွားလို့ရောက်တော့အဲ့ဒီနေရာမှာလည်းဆိုင်းရထွက်တဲ့နေရာဖြစ်တယ်။အဲကြောင့်မို့သင်ပမာနေလဲဆိုတာကသင်မတူလဲဆိုတာကိုအရေးကြီးတယ်။နေရာဖရားသားကြီးဖရားနဲ့အဆက်ရှိတယ်ဘယ်နေရာမှာဝယ်နေနေကောင်းကြီးရှိတယ်။ဒါကြောင့်မို့ကျွန်တော်ပြောတတ်တာလည်းမှာအဲ့ဒီဖရားရဲ့ကြီးစုတော်လမ်းကြောင်းထဲမှာအသက်ရှင်တဲ့ဘယ်မှာလဲကျွန်တော်ကိုယ်ဝယ်ဖရားသခင်ကမျိုးလေးပါဂျေစုကြီးကျင်တယ်ဖရားဖြစ်တယ်ကျွန်တော်ကိုယေမားသားကျင်တယ်ဖရားဖြစ်တယ်ကျွန်တော်ကိုအယံကောင်းကြီးပေးကျင်တယ်ဖရားဖြစ်တယ်ကောင်းကြီးလို့ပြောလိုက်ပတ်ဆက်မှမမြင်ပါဘူးကောင်းကြီးလို့ပြောလိုက်ရင်အပြင်းပါရောအတွင်းပါရောအကုန်ပါဖရားသခင်အာဗြဟံကိုကောင်းကြီးပေးတယ်ဘာကြောင့်ကောင်းကြီးပေးတယ်တဲ့ယုံကြည်ခြင်းကြောင့်ကောင်းကြီးခံစားရတယ်ဒါကြောင့်ယုံကြည်သောသူဟာတဲ့အာဗြဟံနဲ့အတူဘာခံစားရလဲကောင်းကြီးမြင်ကောင်ခံစားရမယ်။နောက်အိတ်ချမ်းပိုက်တွေဖတ်ကြအောင်။ဂလာတိဂလာတိခန်းကြီး၃အပိုက်ငယ်ကိုဂလာတိခန်းကြီး၃အပိုက်ငယ်ကိုကျန်တော့ပါရင်ကျွန်တော်အတူတူဖွင့်ပြီးတော့အဲတော့ဘောတော့ဖတ်ရှုဖို့ဖြစ်တယ်။မပါတဲ့သူတွေကတော့အဲကျွန်တော်နောက်ကနေလိုက်စုလိုက်စုပြီးတော့ဝတ်ခံရအောင်เนาะ။ဒုဖြစ်၍ဒုဖြစ်၍ယုံကြည်ခြင်းရှိတော်သူတို့သည်ယုံကြည်ခြင်းရှိတော်သူတို့သည်ယ
ယုံကြည်သောအာဗြဟံနဲ့တူကောင်းကြီးမြေကလာကို ကောင်းကြီးမြေကလာဆိုတာကလုံဆောင်မှုပေါ်မှာအချိန်မခံတော့ဘူးကျွန်တော်တို့ထင်တာကောင်းကြီးရောက်ဖို့ဘာလုပ်အောင်လဲလို့ထင်တာကောင်းကြီးမြေကလာဆိုတာဘယ်ပေါ်မှာအချိန်ခံထားလဲယုံကြည်ခြင်းပေါ်မှာအချိန်ခံထားတယ်ဘယ်ပေါ်မှာအချိန်ခံထားလဲယုံကြည်ခြင်းအာဘရဘာလို့ကောင်းကြီးရတယ်ယုံကြည်လို့တဲ့ဖခင်ကိုယုံလို့ကြည်စမ်းလုံလုံလို့ဘူးတော့ကျွန်တော်တို့ထင်တာတကူကူလုံ့ဝတကူကူရောက်မယ်လို့ထင်တာ ဖခင်ကအဲ့ဒီစနစ်မလောက်ပါဘူးဖခင်ရဲ့စနစ်ကမင်းကအောင်ကြောက်ပါငါမဲရောပါလို့လဲကောင်းကြီးပေးမယ်အာဗြဟံဘာကြောင့်ကောင်းကြီးရဲ့ရလေလို့ဘယ်ချက်ကပါလဲဖခင်ကိုအေးအဲ့ဒီလိုပဲတဲ့ယုံကြည်သောသူတို့ဟာတဲ့ယုံကြည်ခြင်းရှိတဲ့အာဗြဟံနဲ့အတူတဲ့ပေါ်ခံရမလဲကောင်းကြီးမြင်လာကိုခံရကြဤကောင်းကြီးမြင်လာခံရလား ယုံကြည်ခြင်းရှိရင်တဲ့အာဗြဟံခံရတဲ့ကောင်းကြီးကျွန်တော်ဘာလို့လဲအာဗြဟံဘာကောင်းကြီးရလဲကြည့်အောင်အာဗြဟံဘာကောင်းကြီးရလဲအပြင်မှာလည်းမြင်ရတယ်အတွင်းမှာလည်းရတယ်အတွင်းမြင်တော့ဘုရားသခင်ရဲ့ကောင်းကြီးမြင်လာဆိုတာအပြင်ကယုံမှုသူစီးစိမ်တွေတိုးပွားလာတာဝဲသိမ်းမမြင်ပါနဲ့အတွင်းမှာလည်းတကယ်ကိုငြိမ်သက်ခြင်းအပြည့်နဲ့ဝမ်းမြောက်ခြင်းအပြည့်နဲ့ ဖရားရဲ့ဖရားရဲ့အတန်ကိုကြားပြီးတော့ဖရားနဲ့အဆက်ရှိပြီးတော့သွားတတ်တဲ့အတ္တတာဖြစ်တယ်။အဲတော့အာဗြဟံရဲ့ကောင်းကြီးကိုပြောပါအောင်ဆိုရင်ကိုယ်တွေ၊နွားတွေ၊ချွေတွေ၊ငွေတွေ၊ကြုံရောက်ကြကြုံမိမအများကြီးပဲမြင်ရလားမြင်ရတယ်အတွင်းမှာရှိလားရှိတယ်ဗျအတွင်းမှာငြိမ်သက်ပြီးတော့ဖရားနဲ့သွားတတ်တဲ့အရာဖြစ်တယ်ဒါပေမဲ့အာဗြဟံကမတော်မအဲ့ဒီမြင်ရတဲ့အရာပေါ်မှာယက်တည်ပြီး
မပေးဘူးလားပေးတယ်တော့ဘုရားကပေးတယ်မြင်ရတဲ့အရာတွေကပေးတာအကောင်းကြီးကိုဒါပေမဲ့သူ့ရဲ့အမှတ်ရှင်ကလေအဲဒီမြင်ရတဲ့လောကအရာတွေကိုမှရက်တည်ပြီးတော့အတတ်မရှိတော့မမြင်ရတဲ့ဖျားဘဝကိုလို့ပြောတယ်ရက်တည်ပြီးတက်ချက်ဖျားကျွန်တော်ဘာလို့သွားအောင်လဲဘာလို့အောင်လဲအဲဒီဖျားဘဝကိုရက်တည်တာအဲဒီမြင်ရတဲ့အရာတွေကလုံးဝရက်မတည်ဘူးဒါကြောင့်မို့ကျွန်တော်ကပောက်ရက်ခိုင်းဆက်တော့ဖတ်ကြည့်ရင်အာဗြဟံနဲ့လောတာနှစ်ယောက်နေမြေခွဲဝေတဲ့အကြောင်းတွေ့ရတယ်။သူတို့တယောက်တည်းတူကြီးပေါ့။တူတူပေါ်တာပေါ့လောတာ။နှစ်ယောက်ကဖခင်ကောင်းကြီးသွေးတော့တိုးတွေနွားတွေများတော့စကြက်မလောက်တော့။အာဒါငါတိုးတွေစားဖို့စကြက်အဝါဟိုကလည်းငါတိုးတွေစားဖို့စကြက်ဆိုနွားကြောင်းသားအချင်းချင်းညံဖြစ်ကြတယ်။အာဗြဟံရဲ့နွားကြောင်းသားနဲ့လောတာရဲ့နွားကြောင်းသား။အော်သူ့ကလေးကလောတာကိုခေါ်တယ်။အာတူးတဲ့မြေတွေအများကြီးပဲကွာတဲ့ရန်တော့ဖြစ်ပါလေတဲ့မင်းကြိုက်တဲ့နေရာရွေးပါတဲ့ကြိုက်တဲ့စကြက်ပါကြောင်းပါတဲ့ငါခွင့်ပြုပါတယ်မင်းကြောင်းတဲ့စကြက်ပါငါဘာကြောင်းပါလဲငါမကြောင်းခိုင်းတော့ဘူးတဲ့တော့တော့ပါလို့ဆိုနောက်ဆုံးကူးလေးနဲ့ကြောင်းမနေတော့ဘူးတဲ့ကျွန်တော်နေရာပြောင်းမယ်အဲ့ဘယ်ပြောင်းနေလဲပုံမှာတော့လုပ်တဲ့ကွန်ပျူတာမျိုးကိုကြည့်လိုက်တော့မြေချောင်းလေးရဲ့ဘေးမှာဟာစိုက်ပြိုးဖို့အင်မတန်ကောင်းတော့ဆိုင်တဲ့မြက်ခင်းရတိုးတွေလွားတွေစားဖို့လူတွေနေဖို့တော့တော်တော်အဆင်ပြေတဲ့နေရာကျွန်တော်အဲ့ဒီကိုရွေးမယ်တဲ့တော့လို့လေခေါ်ခေါ်လာမျိုးကျွန်တော်ပြောင်းမယ်ဟာပြောင်းလို့ရပါတယ်ပြောင်းပါလောဒါဖျားသခင်ရဲ့အီဒီဥယျာဉ်နဲ့တူတဲ့ဘယ်ကိုပြောင်းရလဲတော့လို့လေခေါ်ခေါ်လာမျက်လုံးနဲ့ကြည့်လိုက်တော့အီဒီဥယျာဉ်လိုပဲဒါပေမဲ့အဲ့ဒါကတကယ်ပြတ်သွားရင်ပြတ်အဲ့ဒီတော့လို့လေခေါ်ခေါ်လာမျိုးကိုပြောင်းသွားလို့လောဒါမိသားစုဘာလို့ပြောလဲဆုံးရှုံးသွားတယ်အချိန်မှဖခင်ကအဲ့ဒီတော်လို့နဲ့ဂေါမောရမျိုးမလုပ်လိုက်လေဖြက်စီးလိုက်ကောင်းငင်ကမီးမိုးရွာပြီးကန့်တဲ့လောင်နဲ့မီးရွာပြီးမလုပ်လိုက်လေဖြက်စီးလိုက်ဒါတော်တော်ကြီးရဲ့ဆက်ဆက်ဖြက်စီးတဲ့မီးစနဲ့တော့မီးကျပြီးတော့မလုပ်သွားလေပျက်စီးသွားလဲဆိုတော့ဘာလို့လို့ဖြက်စီးရတာလဲကဘာမှာ AIDS ရောဂါစတင်တဲ့နေရာကအဲ့ဒီတော်တော်လို့ပြောလို့ရတယ် AIDS ကဖိုင်ရီလောကအတော်ကြီးဒစီလို့သူတို့ပညာရှိတွေပြောတယ်။အဲအဲ့ဒီဒီယောဂါရဲ့အစကတောတော်ကစ။ဒါကြောင့်ဒီတောတော်ကရှိတဲ့သူတွေအားလုံးကိုပြည့်စုံရင်တက္ကပါလုံးအယောဂါပြတ်ပြီးပေါင်းသွားမယ်။လူသားမျိုးနဲ့မျိုးတုံးသွားမယ်။အဲတော့ဘုရားကလည်းဘာလုပ်လဲ။ဖြတ်စီပဲ။အဲ့ဒီမှာနေတဲ့သူတွေကလင်းလူဆက်ဆံတယ်။မတရားသောမိထုံပြုတယ်။ယောက်ျားချင်းတော့မိထုံပြုတယ်။အားလုံးကြီးအဲ့တော့ဟိုကပါဦးဝဲရှိနေတဲ့စာပြက်တာ။ဒါကြောင့်ဘုရားပြန်ပါလို့လဲဖြည့်စီရမယ်။လောတာနဲ့မိသားစုကိုဘုရားကဲပါလေ။
ဒါပေမဲ့နောက်ကိုဖဲ့မကြည့်နဲ့လို့ပြောတဲ့ကောင်ကလောတာမရတော့ဘာလို့တက်မလဲစီးလေးကိုတက်မတဲ့ကောင်ကနောက်ကိုလက်ကြည့်ပြီးတော့စားတိုင်းဖြစ်သွားတယ်လောတာနဲ့သူသမီးနှစ်ယောက်ကိုကြံလောတာနဲ့သူသမီးနှစ်ယောက်ကလည်းကြောက်ဘူးတခုတည်းမှနေပြီးတော့သမီးနှစ်ယောက်ကစဉ်းစားတယ်အာဘာလို့မျိုးဆက်မရှိအဖေကိုအရဘူးအောင်တိုက်ချပြည့်ဘူးအောင်တိုက်ပြီးတော့ဝင်အိတ်တဲ့ခါမှာမိုးဝါနဲ့အာမောဆိုပြီးတော့အမျိုးမနဲ့တော့ထွက်လာတယ်အဲ့ဒီလူတွေကအဖေနဲ့သမီးနဲ့ရပြီးတော့ပေါက်သွားလာတယ်ခုနကတကယ်ချိန်ချင်းလို့လည်းပြောတယ်ဘာဖြစ်လို့ဒီပီသားစုကရပျက်စီးသွားတာလဲအမြင်နဲ့ယူလိုက်တာအမြင်နဲ့ယူလိုက်တယ်အဲ့ဒါကိုမြင်ရတဲ့လောကအရာတွေပေါ်မှာယက်တည်ပြီးတော့တင့်အတ္တကိုအသက်မရှင်ပါနဲ့မမြင်ရတဲ့ဖျားပေါ်မှာယက်တည်ပြီးဘာလို့လို့လဲအသက်ရှင်ဖို့လို့လေအာပါဒကသူ့တရားထဲမှာကောင်းကြီးမြင်လာကမြင်ရတဲ့အရာကိုမမြင်ရတဲ့အရာကိုရှိတယ်နော်ဒါပေမဲ့ဘတော်မှာအဲ့ဒီမြင်ရတဲ့လောကစည်းနေတဲ့ဘောရက်တည်းပြီးအာဗြဟံအသက်မရှင်ခဲ့ဘူး။အာဗြဟံဘယ်ဘဝအသက်ရှင်လဲ။မမြင်ရတဲ့ဖျားကိုပဲသူယုံကြည်ပြီးအသက်ရှင်တယ်။လောကကတောတော့တဲ့ဘောဘောတော်မျိုးကိုရွေးလိုက်တဲ့အခါမှာအာဗြဟံဘယ်မျိုးကိုရွေးလဲ။ကဘာဦးကျန်ခိုင်းဆက်တော့ပြန်ဖတ်ကြည့်ပါ။ဘယ်မျိုးမှမရွေးဘူး။ကျောင်းကျန်းတော်ကြည့်တော့အာဗြဟံဘာများရွေးမလဲတော့ကျောင်းဆက်ကလာ။အာဗြဟံမရွေးဘူး။ဟာမရွေးဘဲဘာလုပ်လဲ။ဖျားအတန်ကိုစောင့်နေ။ဖယားတကယ်ဘယ်လိုသွားခိုင်းမလဲဘာလုပ်ခိုင်းမလဲလောတာကြီးအာဗြဟံနဲ့ခွာသွားပြီတော့ဖယားတကယ်အာဗြဟံကဘယ်လိုပေါင်းကြည့်ပေးမလဲကြည့်တော့လောတာနဲ့ခွာသွားပြီတော့ဖယားစကားတရားလာငါဘယ်လိုဘာလုပ်မလဲကောင်းကြည့်ပေးမလဲမင်းလျှောက်သွားပါအရှိန်အောင်တောင်ပြောက်မင်းလျှောက်တဲ့မင်းနေနဲ့မြေကြီးကိုငါဘာလုပ်မလဲအပိုင်ဝေးမယ်ဖယားတကယ်လျှောက်သွားပါလို့ပြောတဲ့အပန်ရောက်မှအာဗြဟံစတယ်ဘာလုပ်လဲလျှောက်ပြီလျှောက်သွားရင်လျှောက်သွားရင်လည်းဘယ်လိုရောက်လဲလားမြို့တစ်မြို့ရောက်တယ်အဲ့ဒီမြို့ရဲ့နာမည်ကဟီဂျုံဆိုတဲ့မြို့ဖြစ်တယ်ဟီဂျုံမြို့လည်းကြောင့်အာဗြဟံရစ်ပလင်တယ်ပြောဘုရားကိုရှိခိုးတယ်ဘုရားကိုကိုးကွယ်တယ်အဲ့ဒီမှာဘုရားကအာဗြဟံကောင်းကြီးပါလို့လည်းပြီးတယ်ဟီဂျုံဆိုတဲ့အတိတ်ကဖယ်လိုရှစ်ဝစ်ကောဘုရားနဲ့မိတ်ဖာရဖွဲ့ခြင်းတို့လေးပဲဖယားရဲ့လူချင်းတဲ့အရာကငါနဲ့ပဲပြစ်ခါရပွဲမှာငါ့ဘက်ကိုဟိုပြုပါမင်းငါ့ဘက်ဆွဲလန်းတာကျန်တာအားလုံးကဘာလုပ်လဲမင်းရဲ့စာဝန်တွေငါတောင်းပြီမင်းရဲ့အနာကက်အသက်တာငါအားလုံးဘာလုပ်လဲတောင်းပြီဒါပေမဲ့ကျွန်တော်တို့ကဖယားကိုအားကိုးရမယ်စာကိုယ့်ရဲ့ပတ်စံကိုအားကိုးမိတယ်ကိုယ့်ရဲ့ဗန်ထဲမှာထည့်ထားတဲ့ပတ်စံတွေဘာလုပ်လဲသူကကိုယ့်ရဲ့ညံကိုသွားအားကိုးမယ်ဟာငါအလုပ်လေးငါဒီလုပ်လေးတော့ရှိပါလေဒီလုပ်ရှိတော့ငါမငတ်ပါဘူးကိုယ့်အလုပ်ကိုသွားအားကိုးမိတယ်ကိုယ့်ရဲ့အသက်ပညာကိုဘာလုပ်လဲအော်ငါဘွေးလေးတော့ရတာတော့ပဲငါဒါလေးတော့လုပ်တတ်ပါလေ노노노ယုံကြည်သူကပါဘယ်အားကိုးရလဲဘုရားကအကုန်တင်းရဲ့အပေါ်မှာလုံးဝအားကိုးမိပါလားဘုရားသခင်ကိုပဲစိတ်လုံးကျွေးမဲ့ပါလို့ပါအားကိုးပါဒါကြောင့်မို့အာဗြဟံဘာကြောင့်ကောင်းကြီးခံစားရလဲတဲ့သူ့ရဲ့အဆွမ်းစားကြောင့်လားတဲ့သူ့ရဲ့လုပ်ရကြောင့်လားမဟုတ်ပါဘူးတဲ့ဘာကြောင့်လဲယုံကြည်ခြင်းကြောင့်ဖြစ်တယ်ဒါကြောင့်မို့ယုံကြည်တော်သူပါလေအဲ့ဒီအာဗြဟံနဲ့ဒီဘောင်ခံရမယ်အောင်ကြီးမြင်လာခင်ရမယ်။ဒါကြောင့်ဘုရားသခင်အကောင်းကြီးမြင်လာခင်ရဖို့အတွက်လုံးဝပါလားရှင်ဝပါလား။ရှင်ဝပါတော့ကျွန်တော်တစ်ကလုံးဆွဲနေတဲ့အရာကပါလေ။ဘာလုံးဝရပါဝင်လဲ။ဘုရားကောင်းကြီးရဖို့အလိုဝင်ထဲရပါလား။ဘုရားကောင်းကြီးရဖို့အတွက်အသင်းတော်ကပါဝင်ရပါလား။ဘုရားကောင်းကြီးရဖို့အတွက်ဘာတွေလုပ်ရမလဲ။အသင်းတော်ကပန်းလာခိုးရပါလား။အသင်းတော်ကတန်ရှင်းလုပ်ရပါလား။အသင်းတော်ကတဘာပြီးလုပ်ရပါလား။ကောင်းကြီးရဖို့အတွက်ကောင်းစဉ်အမှားတယ်အဲ့ဒီတော့ဘာပန်းဖို့လိုပါလဲအစီခံဖို့လိုပါလဲအတူဝေထဲဖို့လိုပါလဲဆူတောင်းဖို့လိုပါလဲအစီဘုရားမှုတော်တွေမှာပါဝင်အစီခံဖို့လိုပါလဲဒါပေမဲ့ကောင်းကြီးရဖို့ဆိုရင်ဘာဖြစ်ပြီလဲလွယ်ပြီအဲ့ဒါမှားပြီပဲနှလုံးသားမှားသွားတယ်တင်းကဘုရားကိုချစ်လို့လားလို့တော့မဟုတ်ဘူးဘာရကြင်လို့လဲကောင်းကြီးရကြင်လို့အလူငွေထဲတာကကောင်းကြီးရကြင်လို့ဆိုရင်နှလုံးသားကိုလွတ်တော့တယ်မှားပါဘာစိတ်နဲ့ထဲရဘုရားကိုချစ်တဲ့စိတ်နဲ့ဘုရားတလောက်ဒီကောင်းကြီးပေးထားတာငါဘုရားကိုချစ်တဲ့စိတ်နဲ့ဘာလုပ်မလဲပေးလို့မယ်ချစ်တဲ့စိတ်နဲ့ကပန်းလာလို့မယ်ဖယားကိုချစ်တဲ့စိတ်နဲ့ကတန်ရှင်းလာဘသူငါ့ကိုချီးမြှောက်သူဖြစ်စေမချီးမြှောက်သူဖြစ်စေဖယားကိုချစ်တဲ့စိတ်နဲ့ကအစီခံမယ်အဲ့ဒီနှလုံးသားရှိရင်လေတင်းအတ္တအေးစေးပဲဒီနေ့ကျွန်တော်ကောင်းကြီးရဖို့အတွက်လုပ်နေတာမဟုတ်တော့ကောင်းကြီးရတော်သူဖြစ်တယ်တင်းကယေရှုကိုယုံတဲ့ခြင်းအစားပြီးတော့ဘာကိုခံစားတော့ဘူးလဲကောင်းကြီးမြင်လာလို့ခံစားတော့ဖြစ်တယ်လုပ်လို့ရတာလားယုံလို့ရတာလားယုံလို့ရလားအဲ့တော့ပြောလို့ဘာမှမလုပ်ရဘူးဆိုလို့တော့လုပ်တဲ့အရာတွေကိုကောင်းကြီးရခြင်းနဲ့စိတ်နဲ့လုပ်ရမလားဖယားကိုချစ်တဲ့စိတ်နဲ့လုပ်ရမလားဖယားကိုသူ့ချစ်တဲ့စိတ်နဲ့လုပ်တာပဲပြတ်တတ်တာပဲအခုခုလူချင်းတော့ဘောနဲ့လုပ်ပြီဆိုရင်တော့ဖယားမကြိုက်ဘူးဖယားကဟန်ဆောင်တာ
မကြိုက်ဘူးဘာလို့ဘုရားသခင်ကသိတယ်သိတယ်လို့ဘာလို့လဲသိတယ်မင်းဘာနာလုံးသားနဲ့အစီခံတယ်ဆိုဘုရားသိတာမသိလားသိတယ်မျက်စိမမြင်တဲ့လူတယောက်ကကျွန်တော်တို့လာပို့ပဲဟာခမရအရင်ချိုးတော့ပဲခမရအသားရည်လေးကနေဝင်းမွနေတာတော့ခမရတကယ်ပြောတော့ဟာခမရရဲ့နာတယ်လေးကဘလို့အဲ့ဒါဆိုပြင်ပြောပလားမျက်စိကန်းတဲ့လူတယောက်ကလေသိတော့အရင်ချိုးတော့ပဲပြောရင်ယုံမလားအတားပါလို့လာလေ။ဟောတက်ပါလို့လာလေ။လာပြောက်နေတာ။ကိုယ်မျက်စိမမြင်တာကိုယ်မမြင်ရလား။မမြင်ရဘူးလေ။ဟာအရင်ချုံးတော့ပဲဆိုတော့အတားမဖြစ်နိုင်ဘူး။ဒီတော့ဘယ်။ဖျားဖို့ကနေနှလုံးသားမပါဘဲနဲ့။အာဖျားသခင်ကျွန်တော်အလူငွေတွေထည့်တယ်နော်။ကိုတော့ချီးပေါက်တယ်နော်။ပြီးတာတော့ဖျားသခင်ကတခုခုလိုချင်တဲ့စိတ်နဲ့လုပ်ကြလား။ငါ့ကိုချစ်တဲ့စိတ်နဲ့လုပ်ကြလားဆိုတော့ဖျားသိတာမသိလား။ဒီလူညာလို့ကြာကြာကြာဖျားတော့ဘောမညာလို့မရ။ဘောတော့ဖျားသခင်ကဘောကြည့်တယ်ဖျားလည်းနှလုံးသားကိုကြည့်ရတယ်လူသည်အစင်းသဏ္ဍာန်ကိုကြည့်ရှုတယ်လူဆိုတော့ဘာပဲကြည့်တယ်အပြင်းပဲပဲကြည့်တယ်ဘလောက်လုံလဲဆိုတော့ကြည့်တာလူကဘလို့အနေထားရှိတဲ့ဘာပွဲရလဲဘာရုပ်ရည်ရှိတဲ့ဘလောက်အလူဝင်ထက်တဲ့ဘလောက်ပေးလူနိုင်တယ်လူကဒါပဲကြည့်တာဘုရားသခင်ကသင်ဘလောက်ပေးလူနိုင်တယ်ဘလောက်လုံနိုင်တယ်မကြည့်ဘူးဘာကြည့်ရလဲနှလုံးသားကိုကြည့်တာအေးဘာကနှလုံးသားနဲ့လုံလဲအဲ့ဒါကြည့်တာဘုရားသခင်ဒါကြောင့်ကျွန်တော်တို့ဘောအတ္တတာလောက်ပါမြင်နေတဲ့အရာတွေပေါ်မှာယက်တည်ပြီးတတ်မရှိပါဘူး။မမြင်တဲ့မမြင်ရတဲ့ဖရားပေါ်မှာယက်တည်ပြီးပါလို့ရတယ်လို့လည်းအသက်ရှင်တယ်။အဲဒီဖရားရဲ့လမ်းကြောင်းတစ်ယောက်ပါကြည့်။ကောင်းကြီးမြင်လား။အနောက်လိုက်ရှာပါ။ကောင်းကြီးကတင့်တော့ပြန်လိုက်။လူအပ်မှုတွေတော့လိုက်ရှာကြရမလို့လူအပ်မှုတွေကတင့်ကိုပြန်လိုက်ရှာ။ပတ်ဆက်တော့လိုက်ရှာဖို့ပတ်ဆက်အတင်းတော့ပြန်လိုက်လား။အဲဒီလိုပြောလို့ပတ်ဆက်လို့ကျွန်တော်ဖရားနောက်လိုက်လို့ပြောတော့ပေါ့နော်။နှလုံးသားမှာဘူးလို့လို့လဲ။ဖရားသခင်တော့လိုက်လေ။ကျမ်းစာလိုလေးတယ်နိုင်ငံတော်နဲ့ဖြောင့်ဝတ်ခြင်းတရားကိုရှေးဥစွာရှာပါနောက်ပါသင်လိုတော့ရအောင်ငါထပ်ပြီးတော့မလုပ်နဲ့ဖခင်မင်းလိုတဲ့အောင်ငါပြေးမယ်တဲ့ဒါပေမဲ့အမင်းအရင်ဦးဆုံးရှာရမယ့်ရကတော့ဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်ဝတ်ခြင်းတနည်းအားဖြင့်ဖခင်အရင်ဆုံးရှာတဲ့ဖခင်ကိုရှာမိုးလင်းတာနဲ့ဖခင်ကိုရှာမိုးလင်းတာနဲ့တခြားရမရှာနဲ့ဖခင်ကိုရှာဖခင်ကိုရှာရင်ဖခင်ကလိုအပ်တဲ့အောင်မလုပ်နဲ့ထပ်ပြီးမယ်ဇကေဒီရီခေါင်းမြုံမှာနေတယ်ကောင်းတာဘာတခုမှမလုပ်သူများစီကမတရားအကြီးစားအမျက်ယူတဲ့ဇကယ်အခွန်ကောင်းလို့ရတယ်အခွန်ကံမဟုတ်တော့အခွန်ကောင်းလို့ရတယ်ကျန်တာရှင်လူကခွင့်ခိုင်း19ပါအခွန်ကောင်းဆိုတာတိတာအခွန်ကံဒီအားလုံးရဲ့ဒိုင်ယုတ်သူကအချုပ်ကြီးဒီရီခေါင်းမြုံမှာတရားမှတော့မကြည့်ဘူးဒါပေမဲ့အဲ့ဒီယေရှုဒီရီခေါင်းမြုံဘယ်သူရောက်လာလဲယေရှုရောက်ဇကယ်ယေရှုတောင်းကြအဲ့ဒီယေရှုကထူးကြတယ်ပါမန်လို့ခေါ်တော့တာမန်လူမဖြစ်နိုင်တော့ထူးခြားတဲ့ပုံစံဖြစ်တယ်မျက်စိကန်းတဲ့သူကိုမြင်စေတယ်လူငါဆွဲတဲ့သူတွေကိုကြမ်းပါတယ်တည်တဲ့သူပေါ်ရှင်းစေတယ်အဲဒီယေရှုကလူတန်းသားမခွဲဘူးဆိုးတဲ့သူကောင်းတဲ့သူကောင်းတဲ့သူမှာကောင်းတာပေါ့အကုန်လုံးကောင်းတယ်ငါလူဆိုးတဲ့သူအဲဒီယေရှုဟာအခေါက်တော့တွေ့ကျင်လိုက်တာအရက်ကပူတဲ့အတွက်ကြောင့်နဲ့သင်္ဘောသမားကတက်ပြီးတော့ပဲကြည့်တယ်အဲဒီယေရှုကိုရှာအမေယေရှုကသူရှိတဲ့သင်္ဘောသမားမေအောက်ကိုရောက်လာပြီးတော့ဘာပြောလဲဇကဲမြန်မြန်ရှင်းခဲ့ဒီနေ့မင်းအိမ်မှာငါဘာလုပ်လဲငါတင်းမယ်ဟာဇကဲနှလုံးသားလေကြောက်တယ်အဲ့ချိန်မှာသူ့ရင်ခုန်တာတော်တော်များတယ်ယေရှုလိုပုဂ္ဂိုလ်မျိုးကသူ့အိမ်မှာတင်းမယ်ဆိုတော့ဟာမယုံကြည်နိုင်ကြဘူးငါအိမ်မှာဘယ်သူမှလာကြတာမဟုတ်ဘယ်သူမှငါအိမ်မှာတင်းကြတာမဟုတ်ဒါပေမဲ့ယေရှုလိုပုဂ္ဂိုလ်ကငါနဲ့သူထမင်းစားမယ်ငါနဲ့သူတင်းမယ်ဆိုတော့ဝမ်းမြောက်ဝမ်းသာစွာနဲ့တဲ့အိမ်တော်ဘာလို့လဲယေရှုကိုအဲ့ခံတာရှိတဲ့ဟာလေအကုန်ထုတ်ချွေးတာဟာဇကေးဆိုတဲ့အမျိုးကတော်ကစီနေတာဒါပေမဲ့ယေရှုလည်းရောက်တော့ဘာလို့လဲအကုန်ထုတ်ချွေးတာဇကေးရဲ့အသက်ကလုံးဝပြောင်းသွားတာအဲ့ဒီဇကေးဘာပြောလဲပါလဲထမင်းစားနေတယ်မတ္တထရဲ့ဘုလိုတဲ့ဒီနေ့ကစပြီးတော့တဲ့ကျွန်တော်တဲ့ဩစာရှိသမျှရဲ့တပတ်ကိုစည်ရင်သားတွေဘာလို့လဲလဲပြေးလိုက်မယ်အကယ်၍သူများစီကကျွန်တော်မတရားယူတာရှိရင်လည်းကျွန်တော်ဘယ်နှစပြန်ပေးမလဲ၄စပြန်ပေးပါဦးတကယ်ရှိမှာတော့လေဤသူသည်အာဗြဟံ၏သားဖြစ်သည်နည်းလျောက်ဘယ်ဘယ်စကားလုံးပေါ့လဲအာဗြဟံရဲ့သားဇကေယောဘယ်လိုတော့လဲအာဗြဟံရဲ့သားတနည်းအားဖြင့်မြတ်ကောင်းကြီးခံစားတော်မူတယ်ယနေ့တကယ်တည်းကယေရှုဟာဤအိမ်ပေါ်မှာပတ်ရောက်နေပြီရှိစမ်းဇကေးနှလုံးသားလေးကယုံကြည်ခြင်းကိုဘုရားတွေ့လဲတွေ့ရော
ဘသူနဲ့ခိုင်းနိုင်လဲအာဗြဟံဒါအာဗြဟံသားဆိုတာလေဖခင်ရဲ့ကောင်းကျိုးခံစားတော်ဖြစ်တယ်ဇကေမိယကောင်းကျိုးခံစားတော်ဇကေယနေ့ချင်းညချင်းမှာအသက်ကကြီးကြောင်းတော့လာတော့ဘုရားသူ့အသက်ကဘယ်ဘုံမှာရက်တားလားငွေဘုံမှာရက်တားလားပတ်ဆက်ရရင်ဘာလို့လုပ်လဲပတ်ဆက်ရှိဘုရားကြီးကဘာလုပ်ပြီလဲအရှင်ပြေပြီတကယ်တော့ပတ်ဆက်ရှိတဲ့ဘုရားအရှင်ပြေတာပေါ့ဇကေယပတ်ဆက်နေပြားရှိတာဒါပေမဲ့ဘုရားအရှင်ပြေမပြောဘူးဘုရားကြီးကဘာလို့ဘာလို့မသိဘူး၆ကဘုရားကြီးယေရှုရဲ့ကြောက်ပေါ်အဲ့ဒီလောကရာတွေကမရက်တည်တော့ဘာပြောလဲကျွန်တော်အောက်စားတပတ်ကိုရဆင်းရဲသားတွေဘာလုပ်လဲပေးပလိုက်တော့မယ်သူများစီကဘတရားယူတာလေးစားပါလို့လေငကိုတော့အယူပဲရှိတာဒါဟာဘာပေးပါလို့လဲယူတာအခုကဘာလို့ပြတ်တာပေးကြတဲ့တာဘာဖြစ်လို့ဘဝရကောင်းပြန်ချိန်သွားဘာဖြစ်လို့ဘဝရအသက်တရကိုပြောင်းသွားလူတယောက်ကအမြဲတမ်းရလို့လဲသူကလေလူပဲလို့ပြောတာတော့ကျွန်တော်လူတယောက်ရှင်နေတယ်တော့ရှင်နေတဲ့ကောင်လေဘွားလိုကကဲတာဟောမင်းလက်ကိုပေးပေးဆိုအဲ့ဒီတော့ဘာလို့လဲမပေးဘူးဟိုမတဲတော့ပေးမင်းလက်ပေးတော့မပေးဘူးဘာလို့လဲစကားပြန်ကြောင်းပြောရရငါလက်ကိုယူယူအဲအဲ့တော့ဘာသာလက်ကိုပြန်ကာတာနော်ဘာဖြစ်လို့လဲအမြဲတမ်းယူနေတဲ့သူဖြစ်တော့ပေးလို့ဘာဖြစ်လဲပေးသေးပါသေးမပေးဘူးဆိုတဲ့လူသားမျိုးဟိုကလက်ကိုယူဆိုတော့ဘာလို့လဲအဲ့ဒါလက်ကိုဖမ်းခိုင်းလိုက်တာနော်အဲ့လိုလူတွေလည်းရှိတယ်လူကအချင်းဖြစ်နေတာသူများစီကရယူမှုပဲများတဲ့အခါမှာယူပဲယူကြတော့တာကျွန်တော်အစ်တားလည်းမှလည်းဖယားသခင်စီကဘာရမလဲပဲစဉ်းစားနေတာဒီလိုသိရတာလည်းမှလည်းဖယားသခင်တဲ့ကိုပေးပြီးသားပဲသင်ရဲ့ယုံကြည်ခြင်းလမ်းကြောင်းမှသွားတယ်ဟာအစ်တားလည်းမှလည်းဘာမှမလို့တော့ဘာမှမလို့သူများကိုပြန်ပေးတဲ့အစ်တားပြန်ဖြစ်သွားစကေးအစ်တားကရယူတဲ့အစ်တားကလည်းပေးခိုင်းတဲ့အစ်တားဖြစ်ပါလို့ပါလေပြောင်းသွားတာပြောင်းသွားတာအဲ့ဒီစကဲတရာကြောင့်ကြည့်ကြတာယေရီခေါမျိုးကိုယေရှုရောက်လာတယ်ဆိုတာလေအကြောင်းပဲမဟုတ်ဘူးဘုသူ့အိမ်လာပါလေအဲ့စကဲအိမ်ကအိမ်ကရောက်ကောင်းကြီးလို့ခေါ်တာခဏအိမ်ကရောက်စကဲကတော့တခင်ရှုကတော့တော့သူများအိမ်သွားတယ်တဲ့အလေးထားမရှိပါဘူးသူ့ကိုခေါ်ဖိတ်တယ်သူဒါပေမဲ့စကဲအိမ်ကတော့ခေါ်ဖိတ်တာမဟုတ်တော့ကြောင်းပဲစကဲအိမ်ကတော့စကဲကတခင်ရှုလာပါလို့ခေါ်ဖိတ်တာတခင်ရှုကစကဲဆင်းနေဘေးမှာပါလို့လေအာတဲ့ပဲတော့ကြောင်းရဲ့ကျဲလာတော့ကျွန်တော်တွေးကြည့်လိုက်တယ်လူလူရှိမော်ဆိုရင်တခင်ရှုပါလို့လဲခေါ်ဖွဲပြီးတော့အခန့်ကျွေးမွေးတယ်အာတခြားဆိုတခင်ရှုခေါ်ဖွဲပြီးတော့ပါလို့လဲအခန့်ဇကေးအိမ်ကျတော့ကြောင်းရဲ့မလာမယ်တဲ့ကြည်စမ်းယေရှုကသူလာမယ်လို့ပြောတာယေရှုလာတယ်ဆိုတော့ပါလို့ရှိနေတယ်ဇကေးကပတ်စံလို့ပြောတာလုံးဝမဟုတ်ပါဘူးဇကေးကပါလို့ရှိနေတယ်အဲ့ဒီထဲကလွတ်မြောက်စေချင်ငွေကြီးရဲ့ချုံတော်မူတဲ့ကလွတ်မြောက်သွားစေချင်ဇကေးကအဲ့ဒီတတားပြန်တော့တော့လဲလို့ပြောတော့အဲ့ဒါအိမ်ကရောက်ကောင်းကြီးလို့ပြောတော့ဘုသူစီလာဒီနေ့သိရတာကလည်းအိမ်ကရောက်ဘုရားသခင်ကောင်းကြီးပြမှုစနေရှိသိအိမ်ကရောက်ကောင်းကြီးမြင်လာရောက်လာလေဒါပေမဲ့လမ်းကြောင်းကဘုရားသခင်လမ်းကြောင်းထဲမှာရှိဘူးဇကေးကချိန်တော့ဘာပဲရှာငွေပဲရှာဒါပေမဲ့ယေရှုယေရီခေါ်လို့လည်းရောက်တော့သူငွေမရှာတော့ဘုလည်းရှာယေရှုလည်းရှာတယ်မြင်ကျင်လို့လို့တဲ့ဘယ်ပေါ်တက်လဲတပည့်ပေါ်ကခလေးတပည့်တက်တာကြားကောင်းတယ်အော်ခလေးတယောက်သိမြင်တတ်တာလေကြည်ကောင်းတယ်ဒါပေမဲ့လူကြီးတယောက်သိမြင်တတ်တာကြည်ကောင်းလားဟာကြည်မလို့ကြည်ကောင်းကြည်မိုင်းနဲ့ဟိုအရှိအသက်ပြင်တော့လူကြီးတယောက်သွားတတ်ကြည်ဟာဘာပြုတ်ကြောင်းဝယ်ဗျာဒီလိုအသက်ကြီးနေပြီနော်ဟာကျွန်တော်ပြောပါမယ်ဒါပေမဲ့ဇကေးကသူများပြောရတယ်ပြောရအကြည့်မဆိုင်တယ်နော်သူဘသူကိုတွေးကျင်တဲ့အရင်ပြင်းပြယေရှုကိုတွေးကျင်တယ်ယေရှုကလို့ကဘသူလာလာငါနဲ့မဆိုင်တော့ငါဆိုင်တာကဒီနေ့ပတ်စံဘယ်လိုရမလဲဘသူစီကအညံ့ရမလဲဘသူစီကလေဘယ်အကျွေးတွေရမလဲဒါပဲစိတ်ဝင်စားဒါပေမဲ့ဇကေးကပတ်စံဝယ်စိတ်ဝင်စားတယ်ဘုသူ့ကိုရှာလိုက်တဲ့ခါမှာယေရှုကိုရှာလိုက်တဲ့ခါမှာကောင်းကြီးမြင်လာတဲ့ဆက်ဆိုင်ပေါ်လာဤသူသည်အာဗြဟံသားဖြစ်တယ်ဗျာဒါကြောင့်တင်းရဘုရားတရားလည်းပါတယ်တင်းဖျားခင်ကိုရှာတော့ဖြစ်ပါတယ်ဒီနေ့ဖျားကိုရှာရင်လူတော်ရပါတယ်ကွာမရှိဘူးဟောဖျားကိုရှာတော့တယ်လို့နိုင်ကောင်းတော့ရတယ်ဆိုခုများမလို့34ခုမြောက်တော့ဆက်လမ်းအပိုက်နဲ့တစ်စက်ပဲဘလို့ရတယ်34ခုမြောက်တော့ဆက်လာပိုက်နဲ့တစ်စက်34ခုမြောက်တော့ဆက်လာပိုက်နဲ့တစ်စက်ကျွန်တော်လာဆောင်ပါချင်းတို့တည်းစင်းရဲ၍ငါ့ကိုချင်းကိုခံရတော့လေငါ့ကို
တော်ဘုရားကိုရှာတော်သူတို့၌ကောင်းသောအရာအစုံတစ်ခုမြတ်မလို့ရကြည်စမ်းနော်တော်ဝင်ချင်းတဲ့တော်ပါအစာရှာလို့ရမယ်ငတ်ဖို့တော်လည်းမဟုတ်ပဲဒါပေမဲ့တဲ့ထာဝရဘုရားကိုရှာတော်သူမဆက်ရှာတော်သူလို့မပြောတော့လောကရဲ့အောင်မြင်ခြင်းတွေကိုရှာတော်သူလို့မပြောဘူးလောကရဲ့စီးစိမ်တွေကိုရှာတော်သူလို့မပြောဘူးဘုသူ့ကိုရှာတော်သူလေဘုရားကိုရှာတယ်အဲ့ဒီအသက်ရှင်တဲ့ဘုရားကိုရှာတော်သူရဲ့အသက်တာလည်းပါတဲ့ကောင်းသောအရာအစုံတစ်ခုတော့မပြောလို့လေမလို့တော့ဒီလောကထဲမှာပတ်ဆံရှာရင်တော့ပတ်ဆံရအောင်ရအောင်တခုခုလုံတယ်ဥပမာအောင်မြင်ရှာတော့အောင်မြင်ရအောင်ရအောင်ဒါပေမဲ့တခုခုမလုပ်ခဲ့ပါနဲ့လုံတယ်ဥပမာဖျားကိုရှာတော့သူကလေဘာမှမလို့တော့အားလုံးပြည့်ပြည့်စုံသွားဒါမှမဟုတ်ဘွားသက်တာလည်းမလုပ်ဖျားကိုရှာတတ်ဖို့ကြည့်ဇကေးကယေရှုကိုရှာတဲ့အခါမှာလေသူ့အိမ်မှာကောင်းကြီးရှိပြီးတော့ပြည့်ပြည့်စုံသွားတာနောက်တော့ပတ်ဆံရှိရတဲ့ဘဝကြီးကခန်းချောက်တယ်အပြည့်ပြည့်စုံဘယ်တော့ပြည့်ပြည့်စုံတဲ့ဘဝဆိုတာကပါစံကိုရှာပြီးတော့တွေ့တော့သူတော့မဟုတ်ပါဘူး။အောင်မြင်ခြင်းကိုရှာပြီးတွေ့တော့သူမဟုတ်ပါဘူး။လောကရဲ့စိတ်တွေကိုရှာပြီးတွေ့တော့သူမဟုတ်ပါဘူး။ဖယားကိုရှာပြီးတော့တွေ့တော့သူဖြစ်တယ်။ဒါကြောင့်မို့ဖယားကိုရှာတဲ့တွေ့တာလည်းမကောင်းတော့ရ။တစုံတစ်ခုတော့မလိုသေးလား။မလိုတော့ဖယားရှိနေမှာတော့ဘာလိုသေးလဲ။ဘာမှမလိုတော့ဖယားရှိနေပြီးတော့တခုခုလုံနေသေးတယ်ဆိုရင်တော့အဲ့ဒီရှိတဲ့ဖယားကိုအာမတို့တဲ့တယ်ဖြစ်တယ်။အဲ့ဒီရှိတဲ့ဘုရားတဲ့မိုးကိုသိမသိသေးဘူး။ကပ္ပံမိုးမင်းစကြာဝဠာရွှေရည်ငွေရည်လောကရာအားလုံးကိုဖန်ဆင်းပိုင်တဲ့ဘုရားကိုရပ်ထားရတဲ့အဲ့အတ္တတော်ကလုံနေသေးတယ်ဆိုရင်တော့အဲ့ဒီဘုရားတဲ့မငြင်းမကြွားဝင်သေးလို့ဖြစ်တယ်။အဲ့ဒီဘုရားနဲ့သင်သိမသိသေးလို့ဖြစ်တယ်။အဲ့ဒီဘုရားဘလောက်ကြီးမားလဲဆိုတော့သင်မသိသေးလို့ဖြစ်တယ်။အဲ့တော့ဘုရားဘလောက်ကြီးလဲဆိုတော့ဘယ်လိုလူပဲသိတယ်ဆိုတော့ဘုရားနဲ့မိကတ်ဆိုတာအသက်ရှင်တယ်မသိဘူး။ဒီခရီးရတဲ့အသက်ရှင်သောဘုရားကိုရထားရတဲ့အဲ့ဒီဘုရားဆက်ဝင်သားကျန်တဲ့လောကရာတွေဘာလို့လဲ။ဘာဆက်ဝင်သား။တကယ်တော့ကျွန်ဆက်ဝင်သားဘုရားကိုဆက်ဝင်သား။ဘုရားကိုရရင်ကောင်းတော့လေတော့ဘူးတော့မလို့။ဒါပေမဲ့အတူရှိတဲ့ဘုရားကဘယ်လောက်ကြီးလို့ကြီးမှကျွန်တော်သိလား။မသိဘာလို့မသိလဲ။ဘုရားနဲ့ဒီကတ်ဆိုတာအသက်မရှင်တော့ဘူး။ဒါကခလေးတယောက်ကအဖေတဲ့ဘုရားကဘယ်လောက်ကြီးလဲတဲ့။တောက်ပြပါဘုရားဘယ်လောက်ကြီးလဲ။ဒါလေဖယားကြီးကဘလောက်ကြီးလဲဆိုတော့ဒါတိနိုင်မှုတော့တဲ့အဖေဥမာလေးကိုပြောပြမယ်တဲ့ဒါကဘုမလေးပြန်သိကြတာကတော့ကောင်းကင်မှာပြန်သွားတာဒါပြန်လုံးနဲ့ကြီးကြီးရဲ့ဘလောက်ကြီးလဲဘုလေးပဲကြီးတော့လက်လေးနဲ့အတိုင်းကြီးအောင်ခလေးဆိုတော့အဝေးပဲလေမိညာအားလည်းပြေးတဲ့မိညာလက်ဆုပ်ဆောက်လောက်ပဲရှိတယ်ဒါတိုင်းကြီးတာသူသိလေးပါမိညာအားကောင်းပြီတဲ့ဒါနဲ့ကားဝတ်တန်းသူ့ပြေးကားနဲ့ခေါ်သွားတယ်ဘယ်ခေါ်လဲလေငွေခေါ်သွားတယ်လေကွေးလေးရောက်တာကြည့်တယ်နဲ့လေမြင်ကြည့်တယ်ဟောလိုက်ပြီးတဲ့လေမြင်အချင်းတော့ကားတော့အိမ်ကတော့ကြည့်နေတယ်အချင်းပဲလေမြင်ရဟာခုနကျတော့ကားတွေ့တော့တဲ့တသိလေးလို့ခင်ရတယ်အခုကျတော့ဘာလဲအချင်းပဲကားဘာလို့ခုနလေမြင်တသိလေးလို့ခင်ရတယ်သိလားတဲ့ဘာဖြစ်လို့လဲခင်ရတယ်လေမြင်နဲ့ကားနဲ့အဝေးဖြစ်နေတဲ့အခါမှာလေမြင်ဘာလို့ခင်ရတယ်တသိလို့ခင်ရအခုလေမြင်နဲ့အနီးကရောက်တဲ့အခါမှာလေရဘလောက်ကြီးလဲဆိုတာသိတော့လားမသိတော့ပါပြီးသွားတယ်ဒါဒီလိုပဲဖယားသခင်ဘလောက်ကြီးမြတ်လဲဆိုတာလေဖယားနဲ့နီးကပ်တယ်လို့လည်းသိတယ်ဖယားနဲ့အဝေးမှာအသက်ရှင်တယ်ဆိုတာဖယားဘလောက်ကြီးမှန်းဒီဖယားဘလောက်တက်နိုင်တော့မသိဘူးအဲ့တော့ဖယားအတူရှိတဲ့ဖယားကိုစိတ်ဝင်သွားဘာမှစိတ်ဝင်သွားလောဘရဲ့မစိတ်ဝင်သွားတကယ်တော့ကျွန်တော်တို့ကိုယ်ကိုယ်နဲ့ဖယားသခင်အိမ်မှာတက်နိုင်တော့ဖယားဖြစ်တယ်အိမ်မှာကြီးမြတ်တော့ဖယားဖြစ်တယ်ဤသူလားမပိုင်းပါခေါ်ရတဲ့စိတ်ခေါ်ရခါဤသူလာရှင်ပြင်းရှောလို့နေတဲ့ဤသူကတမျိုးသားလို့ပြောလို့နေရတယ်ကြောက်နေရတယ်ဘာလို့ကြောက်လဲသူရဲ့အတွေ့အထိမှာဘသူကြီးတဲ့အရာတော့ရှိတယ်လားခေါ်နေကြီးတဲ့အရာဖြစ်ဖျားကြီးတဲ့အရာရှိလားမရှိဘူးဘာဖြစ်လို့လဲဖျားနဲ့နီးကပ်ဆိုတာအသက်မရှင်တဲ့ကောင်ကအဲ့ဒီခေါ်ရကြီးဘလောက်ကြီးလဲဆိုတာမနေ့တိုင်းစဉ်းစားတယ်အဲဒီကောလေ့ကြီးစင်ပေါ်တဲ့ကောင်ကကောလေ့ကိုမကြောက်တဲ့သူတယောက်ပဲရှိတယ်။အဲ့ဒါမို့လဲ။ဒါတော့ဖြစ်တယ်။ဘာလို့လဲ။အဲ့ဒီဒါဝိဒ်ကဘာလို့ကောလေ့ကိုမကြောက်ရလဲ။ तू ကဘာတွေထူးခြားနေတယ်လဲ။မဟုတ်ပါဘူး။ဒါဝိဒ်ကတော်လဲမှာနေတဲ့ခါမှာဆောင်းလေးဒီအမြဲတမ်းဖျားဘာလို့လဲ။ရှင်းမွားနေ။ဖျားနဲ့နီးကပ်ဆိုတာဘာလို့လဲ။ဒါဝိဒ်ကဖျားနဲ့နီးကပ်ဆိုတာအသက်ရှင်တဲ့ကောင်သူ့ဖျားဘလောက်ကြီးလဲဆိုတာ तू ဘာလို့
ောလဲကိုသူကြောက်ဘူးဒီနေ့တင်းရဲ့ပြဿနာတွေတင်းရဲ့အခက်ခဲတွေတင်းရဲ့အကျိုးတွေတော့တင်းရဲ့အနာဂတ်မှာဘလို့ရှောက်နိုင်ရမယ်ဆိုတော့ရပါတယ်စဉ်းစားကြည့်တင်းကြောက်တာပါဖြစ်တယ်ဒါဖခင်ဘလောက်ကြီးလဲဆိုတော့ပြီးတဲ့သူကလေအဲဒီလောကရာကသူခေါင်းထဲအောင်မထည့်ခေါင်းထဲအောင်ဖခင်ရဲ့ကြီးမြတ်ခြင်းကြောင့်ပဲသူစဉ်းစားတယ်ဒါကြောင့်ဖခင်သခင်ဘလောက်ကြီးလဲဆိုတော့ဘလို့လူပဲသိတယ်ဗျာဖခင်နဲ့ဒီကက်ဆိုတာအသက်ရှင်နေတယ်အဲ့မဲ့ကျွန်တော်နေ့တိုင်းမှာဘုရားအချိန်ကိုမေးပြီးကိုကိုကိုလည်းဘုရားဘလောက်ကြီးကြီးမှကျွန်တော်မသိဘူး။ဒါကြောင့်မို့ကျွန်တော်ကကြောက်နေရ၊လောကကြီးကိုကြောက်နေရ။မဆားရမှာကြောက်။အနာဂတ်မှာဟာကောင်းကောင်းလေးကောင်းကောင်းမဆားမှာသူများထက်ရုပ်ဝတ္ထုပစ္စည်းတွေမပိုင်ရမှာသူများရှိတယ်လို့ကိုမရှိမှာကြောက်နေရ။ဘုရားရှိတဲ့သူကလည်းဘာမှမလုပ်တော့ဘူး။လူအဲ့ဘုရားဘာလို့လဲ။ပြေးလေမပြေးလေ။ဘာဖြစ်တာလဲ။ပြေးစားမရှိဘူး။အကြီးမြတ်တဲ့ဘုရားဘာလို့လဲ။ငါရတာလေဒီဘုရားနဲ့ကအသက်ရှင်တယ်ဒီနေ့ပြန်လာတယ်မှာထတော်ဘုရားကိုရှာတော်သူကကောင်းသောရာဇုံကူးများမလို့ကျွန်တော်မိတ်ဆွေပြည်တော်ပြည်တဲ့ကြီးဖို့ပြည်တဲ့ကိုစောပြီးပြီးရှိတယ်သူရဲ့ဖခင်အဲသူရဲ့ရောက်ခမသူရဲ့အမျိုးသမီးရဲ့ရောက်ခမတည်ရစီရဦးတော်မတ်ဆိုတော့ကျွန်တော်နောင်လာမျက်ရည်တို့တော့လောကဧည့်သည်တို့တော့တကယ်အချင်းပေါင်းများစွာကိုရေးတယ်နော်လေးပြွယ်တီတီလေးတို့နော်ထွေးတော်ဆိုရက်တကားလေးစေဝဲလာနော်အတိတော့မရတဲ့ချင်းနေအကောအပေါက်လေးပဲတကယ်နိုင်ငံတော်ချင်းနေတမင်းသူ့ရဲ့ရောက်သွားတော့သူ့ပါဘောဆိုအားလေဆက်ပြနေတဲ့အတော်တကယ်ရောကာဆိုင်နေခမရတရားလေးဆိုတော့မပေါက်တော့ဘူးဟာခမရမိုက်နေတယ်ရှင်းနေတယ်ခမရတရားဟောတာကျွန်တော်နားလိုက်နေတယ်တော့ကြိုက်နေတယ်ခမရတရားဟောချက်နေတယ်အဲတော့ခမရတတိယဟောတာဗျာဟောလေကျွန်တော်အခုအကြောင်းအတူတော့သတိရမိတယ်ကျွန်တော်အဲ့ဒီအကြောင်းကိုခေါ်တာဖရောဘုရားကိုရှာတော်သူတို့နိုင်ကောင်းသောအရာတစ်စုံတစ်ခုများမလိုဘူးဆိုတဲ့အရာကိုခေါ်တာကျွန်တော်ဖရောကိုရှာတော်ရင်ဘာမှမလိုတော့ဘူးလိုနေတဲ့အတ္တသာဆိုတာကဖရောကိုတကယ်မရသေးဘူးဖရောကိုရသည့်တိုင်အောင်အဲ့ဒီရှိတဲ့ဖရောကဘလောက်ကြီးလဲဆိုတော့မသိလို့ဘာလို့ပဲစိတ်ဝင်စားတယ်လောကရဲ့လည်းပဲစိတ်ဝင်စားဒီနေ့လိုအပ်နေတဲ့အတ္တသာဆိုတာလေကိုနဲ့အတူရှိတဲ့ဖရောကိုတကယ်မသိသေးလို့ပါကျွန်တော်အဲ့ဒါလေးခေါ်တော့ထတော်ဘုရားကိုရှာတော်သူတွေကောင်းသောအရာဘာမှမလိုတော့ဆိုရတယ်လို့ကျွန်တော်တို့ကဘာစဉ်းစားမိလဲဆိုတော့တဲ့သူငကိုတီးစီရဘွားတော့ကသူနဲ့အတူခင်းတဲ့ငငယ်တယောက်ရှိအဲ့တော့ဘဝရအစီမပြေဘူးမတလဲပြတ်လဲတော့ဟိုဒီခါလေးခင်းကောင်းစားဖို့လည်းမဟုတ်လို့သူ့ငငယ်တယောက်ကကြောင်သားရဲ့ကြက်ကြောင်သားဆိုဟာခဲ့တဲ့အကင်းရည်ဆိုတော့ကိုယ်တနေ့ချောင်းတော့တကယ်မဆလာနဲ့ရှေ့ချက်တာအဲ့ဒီငယ်ကြီးကလည်းအင်ဟူလာဟာအတော်ပဲရောမင်းကြိုက်တဲ့ကြောင်းသားဟင်ကရှေ့ချက်တာတော့ဒီနေ့တော့မင်းကောင်းကောင်းစားလိုက်ကွာခမင်းခေါ်ပြေးလိုက်အဲ့ဒီငယ်ကြီးကအားလည်းငါမစားတော့ဘူးအာမင်းကလည်းကွာပြီးပါလေအချင်းချင်းနေမင်းကြောင်းလည်းမသိတယ်ငါကြောင်းလည်းမသိတယ်ရှိတယ်လည်းမဟုတ်ဘူးတော့ကြောင်းသားရင်းဆိုမင်းတစ်ခါမှညင်းတာမဟုတ်စားသားပါအာဒီမှာချက်တာလားရှေ့ချက်တာလားဟုတ်တယ်ကြီးဘာမစားတော့ဘာလဲမစားနိုင်ဘူးဘာမစားနိုင်ရပါလဲကွာအမေစားစမ်းမှာခေါ်ကျွေးတာခဏခဏခေါ်ကျွေးတော့ခုတက်ကွာဒေါ်လာထွက်မင်းတော့အလားခေါ်မကျွေးနဲ့တဲ့ငါကြောင်သားဆိုမနေနိုင်ဘူးလေငါစားနေတာတော့ကွာအဲဘလို့မစားလို့မရတော့ဘာဖြစ်တာလဲဘလို့မစားလို့မရဒီမနဲ့မြင်္ဂလာဆောင်ဝဲသွားတာလူကလည်းမစားတာကြာတော့ဓမ္မောက်သုံးဝဲငါအုပ်လိုက်တာလေဥမာတော့ပြည့်နေတာလေဘိုင်ထဲမှာဘာမှထက်ထက်လို့မရတော့ဘူးပဲမိကြောင်သားမကလို့ကပအကောင်းဆုံးဟင်းပွဲပဲခြချင်းခြချွေငါထက်စားလို့မရငါပြည်သွားပြီဟာအဲ့ဒီအကြောင်းအရအတိတော့မှကျွန်တော်ပြန်ပြောကျွန်တော်တိသွားလိုက်ကွာလေဖယားနဲ့ပြည်သွားလိုက်ကွာလေဘာမှထက်ထက်လို့မတိုးတော့မတိုးတော့ဒီမှာဓမ္မောက်သုံးဘွယ်ပြည်လာတာကြောင်သားမကလို့ကပအကောင်းဆုံးစပုံသားချက်ချွေတော့စားလို့ရတယ်လားမရတော့ပြည်သွားရင်ဘာမှထက်ဖြစ်လို့မရဒီနေ့ဖယားနဲ့တင်းတရာကိုဖြည့်ထားလိုက်ဘာမှထပ်ဖြည့်စရာမလိုတော့ဖယားနဲ့မပြည့်လို့ဘာလုပ်ရတာလဲဟာလောကရယ်ကွာဆာလာနေနေဖယားနဲ့ပြည့်ဖို့တော့ဖယားနဲ့အချိန်ယူလို့ပဲအဲ့ဒီဖယားနဲ့တွားလာဖို့လို့အဲ့ဒီဖယားရဲ့နှုတ်ဘုတ်တော်နဲ့ဖြည့်ထားရင်လေအဲ့ဒီဖယားအကြောင်းကိုသင်တစ်ပြေးပြေးတိကျွမ်းလာရင်လေဟာဘာမှမလိုတော့ပြည့်သွားဘဝရပြည့်သွားတခုခုလုံနေသေးတယ်ဆိုတော့ကအဲ့ဒီဖယားနဲ့မဖြည့်လို့ဖြစ်တယ်တော့ဒါကြောင့်မို့ကျွန်တော်ကိုယ်ဝယ်တဲ့ဘုရားသခင်ကကျွန်တော်ကိုဝါသတဲ့ဘုရားဖြစ်တယ်။ကောင်းကြီးပေးတဲ့ဘုရားဖြစ်တယ်။ကြီးစုပြီးတဲ့ဘုရားဖြစ်တယ်။ဟုတ်ဘုရားနဲ့တဲ့အတ္တတော်ဖြစ်တိုင်းလေနိုင်ငံတော်နဲ့ဖြောင့်ဝေခြင်းတရားကိုရှိဦးစွာရှောင်မယ်ဆိုရင်လူတော်ရာစုံခုများမရှိဘူး။ဒါကြောင့်မို့ဘုရားသခင်နိုင်ငံတော်နဲ့ဖြောင့်ဝေခြင်းတရားကိုရှာဖွေပြီးတော့အသက်ရှင်သောသူများဖြစ်စေဖို့ဝေငှပါတယ်။အားလုံးကိုပြည့်စုံကောင်းကြီးပေးပါစေ။